မင်္ဂလာပါခုဆက်ပြီးပြပြပေးခြင်းတဲ့အကြောင်းအရာလေးကတော့ property ဖြစ်ပါတယ် property ဆိုတာကတော့ personal အကြောင်းအရာလို့ပြောရမှာပေါ့နော် property ကိုသိချင်တယ်ဆိုလို့ရှိရင် object တိုင်းမှာ property ဆိုတာရှိပါတယ် object တိုင်းမှာသူ့ရဲ့ background data ဆိုတာရှိပါတယ်အဲ့တော့ property ကိုသိချင်တယ်ဆိုလို့ရှိရင်ဒီ line ရဲ့ property ကိုကြည့်မယ်ဆိုရင် right click နှိပ်ပါပြီးအောက်မှာ property ဆိုတာလေးဖွင့်လိုက်ပါအဲ့ထဲမှာပါလဲဆိုရင်သူ့ရဲ့ layer တွေပါတယ် layer တွေမှာချိန်လို့ရတယ်ဒီပုံမှာထည့်ထားတဲ့အတိုင်း layer ချိန်လို့ရတယ်ပြီး color အရောင်ကဒီမှာဒီ layer မှာသုံးထားတဲ့အရောင်ကိုဒီအရောင်တွေကိုသုံးနေတယ်ဆိုလို့ရှိရင်ဒီမှာ layer တွေချိန်ထားလို့ရပါတယ်တကယ်လို့ layer လည်းမသုံးချင်ဘူးပေါ့တစ်ခုတည်းကိုပြင်အရောင်တွေပြောင်းနေတယ်ဆိုလို့ရှိရင်ဒီမှာပြင်လို့ရပါတယ်ဒီမှာ line width တွေ thickness တွေကျန်တဲ့ဟာတွေလည်းပြင်လို့ရပါတယ်ဟို layer ဆိုတာဒီအကုန်လုံးနဲ့သက်ဆိုင်တယ်ပေါ့နော် layer ထဲမှာရှိတဲ့ object တွေအကုန်လုံးနဲ့သက်ဆိုင်တယ်ဒီ property ဆိုတာကျတော့အကုန်လုံးနဲ့မသက်ဆိုင်ဘူးဒီတစ်ခုတည်းအတွက်နဲ့သက်ဆိုင်တာဖြစ်တဲ့အတွက်ဒီမှာဒီ property ထဲမှာချိန်လို့ရှိရင် layer 2ကျန်တဲ့ဟာတွေကလုံးဝမချိန်ပါဘူးဒီကို select လုပ်ထားတဲ့ object တစ်ခုရဲ့ property တစ်ခုကပဲချိန်တော့တာဖြစ်ပါတယ်ဒီမှာဒါလေးပြင်လို့ရတယ်ဒီမှာ layer ပြင်လို့ရတယ်ဒါတော့ hash ဆိုတော့ hash layer နဲ့ပဲထားလိုက်ပါမယ်နော် line type တွေပြင်လို့ရတယ် line တွေပြင်လို့ရတယ်ဒီမှာ thickness တွေပြင်လို့ရတယ်ကျန်တဲ့ object တွေမှာဆိုလည်းအဲ့တိုင်းပဲပေါ့နော် dimension line တွေမှာလည်းသူက property ရှိတယ် text တွေမှာလည်း property ရှိတယ် line တွေ cycle တွေအကုန်လုံးမှာဆွဲထားတဲ့ object တွေအကုန်လုံးမှာ property ရှိပါတယ်သိချင်တယ်ဆိုလို့ချင်းခုနလိုအဲ object ပေါ်မှာ right click ထောက်ပြီးတော့ property ကိုနှိပ်လိုက်ရင်ရပါပြီဒါဆိုရင် property ကိုလည်းသုံးတတ်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကျေးဇူးတင်ပါတယ်